နော်ဘိုးဟာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မနက်ခင်းမှာသူမရဲ့မြင်းငယ်နှစ်ဦးနဲ့ပျော်ရွှင်စွာကစားနေစဉ်အတွင်းစစ်တပ်ကတရားမဝင်အာဏာသိမ်းလိုက်ပြီဟူသောသတင်းကိုသူမကြားခဲ့ရပါတယ်။သူမဟာခေါင်းကိုခါပြီးတပ်ပြင်းချလိုက်ပါတယ်။ပြီးခဲ့တဲ့10နှစ်အတွင်းသူမရဲ့ရွာမှာတိုက်ပွဲတွေစစ်သားတွေတိတ်မရှိခဲ့ပေမဲ့သူမဟာအကြမ်းဖက်မှုတွေပဏိပခတွေနဲ့အကျွမ်းတုံရှိခဲ့ပြီးသူမရဲ့မြေးတွေအတွက်ပုံမုံငင်းချမ်းတဲ့ဘဝကိုရရှိဖို့မျှော်လင့်ခဲ့ပါတယ်။1998ခုနှစ်မှာမြန်မာစစ်တပ်ကသူမရဲ့ရွာကိုဝင်ရောက်စီးနင်းတုန်းကနော်ပိုးဟာထိုင်းမြန်မာနယ်စပ်မှာရှိတဲ့သူမရဲ့ရွာငယ်ကလေးမှာရွာအကြီးကဲဖြစ်ခဲ့ပါတယ်။ဒီကာလတွေမှာသူမဘဝမှာအခက်အခဲဆုံးကာလတွေဖြစ်ခဲ့ပါတယ်။မြန်မာစစ်တပ်ဟာရွာသားတွေစီကသူတို့လိုသမျှအစားအိမ်မွေးတိရစ္ဆာန်တွေနဲ့ပစ္စည်းတွေကိုလူရက်သိမ်းယူခဲ့တယ်။မြန်မာစစ်သားတွေဟာသူတို့ပြောသလိုလိုက်မလုတဲ့ရွာသားတွေကိုဖမ်းဆီးနှိပ်စက်ရိုက်နှက်ခဲ့ကြပါတယ်။စစ်တပ်ကရွာကိုမီးရှို့ခဲ့ကြပြီးနော်ပိုးရဲ့အိမ်နဲ့သူမရဲ့အနီးအနားကအိမ်တွေစာသင်ကျောင်းနဲ့ခရစ်ယာန်ဘုရားရှိခိုးကျောင်းစတာတွေအလုံးမိလောင်ပြကြဖြစ်ခဲ့ကြပါတယ်။ရွာသားတွေဟာနော်ပိုးအိမ်ပြန်ဆောက်တဲ့အခါဝိုင်းကူခဲ့ကြပြီးသူတို့ရဲ့ကြေးရွာအတိုင်းဝိုင်းကိုပြန်လည်ထိန်းသိမ်းခဲ့ပါတယ်။ရွာလူကြီးဖြစ်တဲ့နော်ပိုးဟာမြန်မာစစ်တပ်တပ်မှုကမင်းမြန်းတဲ့အခါတိုင်းနေ့အချိန်ဖြစ်ဖြစ်ညအချိန်ဖြစ်ဖြစ်တွားရောက်ဖြေကြားခဲ့ရပါတယ်။အဲ့ဒီအချိန်ကသူမဟာကလေးနှစ်ယောက်ကိုထိန်းသိမ်းဆောက်ရှောက်နေရပေမဲ့စစ်တပ်ကသူမကိုပေါ်တာအထမ်းသမားအဖြစ်ဖိအားပေးခိုင်းစေခဲ့ပါတယ်။သူမဟာသူမအတွက်သူမမိသားစုအတွက်သူမရဲ့ကြေးရွာသူကြေးရသွားတဲ့အတွက်စိုးရင်ကြောက်ရွံ့စိတ်နဲ့ဘဝကိုဖျက်ဆီးခဲ့ရတယ်။နော်ပိုးဟာသူမရဲ့ရွာအတွက်အဆင်ပြေအောင်အကောင်းဆုံးစူးစမ်းလုပ်ကိုင်ခဲ့ပြီးလူတိုင်းလုံးလုံးချုံချုံဖြစ်ဖို့အမြဲစူးစမ်းခဲ့ပါတယ်။ကရင်လူမျိုးတွေဟာပဏိပခရဲ့ဒဏ်ကိုနှစ်ပေါင်းများစွာခံစားခဲ့ရပါတယ်။လူပေါင်းများစွာပေချေခဲ့ကြပြီးအများအပြားမတရားပြုခံရခြင်းအိုးမဲ့အိမ်မဲ့ဖြစ်ခြင်းများရှိခဲ့ရသလိုသူတို့တွေရဲ့နေ့စဉ်ဘဝတွေဟာလည်းအခက်အခဲတွေပြည့်နှက်ခဲ့ပါတယ်။လူအများပြားဟာလုံခြုံရေးအတွက်ထိုင်းနိုင်ငံနယ်စပ်ကိုထွက်ပြေးခဲ့ကြပေမဲ့နော်ပိုးကတော့ရွာမှာတာဝန်ရှိတာကြောင့်ထွက်မပြေးခဲ့ပါဘူး။သူမရဲ့ခင်မွန်းတဲ့အားညဖက်ကင်းဆောင်နေစဉ်အတွင်းမြန်မာစစ်တပ်ကတပ်ဖြတ်ခဲ့သည့်တိုင်သူမဟာလက်လျှော့အရှုံးပေးဖို့မြင်ဆန်ခဲ့ပါတယ်။နော်ပိုးဟာသူမရဲ့ဒေသလေးငြိမ်းချမ်းဖို့အမြဲတမ်းမျှော်လင့်ခဲ့ပါတယ်။ဒါမှသာသူမရဲ့ကလေးတွေကြောက်ရွံ့ထိတ်လန့်မှုမရှိဘဲကြီးပြင်းနိုင်ပြီးကျောင်းကိုသွားနိုင်မယ်။ပျော်ရွှင်တဲ့ဘဝမှာနေနိုင်မယ်စတဲ့အခွင့်အလမ်းတွေရရှိနိုင်မယ်လို့ယုံကြည်ခဲ့တာပါ။ဒါပေမဲ့သူမမျှော်လင့်ခဲ့သလိုဖြစ်မလာပဲသူမရဲ့ကလေးတွေဟာသူတို့ရဲ့ရွာကိုစစ်တပ်ဘယ်ချိန်လာပြီးနှိပ်စက်အောင်မလဲဆိုပြီးမတည်ငြိမ်မှုတွေမရေရာဖြစ်နေတဲ့စိုးရိမ်တော့ကတွေနဲ့သာကြီးပြင်းခဲ့ပါတယ်။သူတို့ဟာအဝေးကတနက်ပစ်ခတ်တံတွေကိုနားဆွင့်ရင်တိုက်ခိုက်ခံရတဲ့အနီးအနားကရွာတွေကဇလန်းတွေကိုနားထောင်ရင်ညပေါင်းများစွာအိတ်မပျော်ပဲဖြတ်တန်းခဲ့ရပါတယ်။ဒီနေ့လည်းအနီးနားမှာစစ်လေရင်တွေပြန်တန်းနေတာအဝေးကနေတနက်ပစ်ခတ်တံတွေကိုသူမထက်ကြားရပြန်ပါတယ်။ကရင်ရွာသားအများပြားဟာဘေးလွတ်ရာကိုထပ်မံထွက်ပြေးကြပြီးနေရဆွခွာသူတွေအဖြစ်တောထဲမှာပုံအောင်နေကြရအောင်မယ်ဆိုတာသူမသိပါတယ်။လွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကသူတို့အကျိုးခံစားခဲ့ရတဲ့မခိုင်မြဲတဲ့အပြစ်ခတ်ရဲစဲရေးကာလဟာလည်းအဆုံးသတ်သွားခဲ့ပြီဖြစ်ပါတယ်။အပြစ်ခတ်ရဲစဲရေးဟာသူမရဲ့ကြေးရွာသူကြေးရွာသားတွေတောင်းတနေတဲ့ငြိမ်းချမ်းရေးနဲ့တရားမျှတရေးကိုအမှန်တကယ်ဖော်ဆောင်ပေးနိုင်မှာမဟုတ်မှန်း
သူမအမြဲတမ်းသိခဲ့ပေမဲ့ဒါဟာလမ်းကြောင်းမှန်ပေါ်ရောက်ရှိဖို့ခြေလမ်းအစဖြစ်လာမယ်လို့သူမမျှော်လင့်ခဲ့တာပါလက်ရှိမှာအာဏာသိမ်းမှုတွေရှိနေပေမဲ့နော်ပိုးဟာသူမရဲ့မိသားစုသူမရဲ့မြေးတွေသူမရဲ့ကြေးရအတွက်သူမရဲ့မျှော်လင့်ချက်တွေသူမရဲ့အိမ်မက်တွေကိုဆက်လက်ထိန်းထားဖို့ကြိုးစားနေပါတယ်သူမကြေးရသွားတဲ့အပါအဝင်တနိုင်ငံလုံးကပြည်သူတွေဟာစစ်အုပ်ချုပ်ရေးကိုအဆုံးသတ်ဖို့တောင်းဆိုနေကြတဲ့အတွက်လည်းသူမဂုဏ်ယူမိပါတယ်